ဒီဘောပြမြို့တက်မြို့စီစီအက်စ်အိုက်ပြို့ထုတ်လုပ်ခြင်းမှာအထွတ်နှုန်းထက်ပိုပြီးအရေးကြီးတာကဗီဇာညင်ညာတဲ့မြို့စီတွေရရှိစေဖို့ကပိုပြီးတော့အရေးကြီးပါတယ်ရှင်ဒါကြောင့်စီးဘောပြမြို့တက်မြို့စီစီအက်စ်ထုတ်လုပ်စိုက်ပြို့ခြင်းရဲ့အဆင့်တိုင်းမှာဆိုလို့ရှိရင်မြို့ကွဲတွေရောနှောသွားခြင်းမရှိစေဖို့ကာကွယ်တားဆီးခြင်းဟာအလွန်ပဲအရေးကြီးပါတယ်ဒါကြောင့်မို့လို့မြို့ကွဲတွေကိုလင်းလင
Saikin, sorry, tini grega, lila sharp with your pesha de mare. Elo pesha ya me etseco, musito down the rego, tenabi, nunzadabo lu apare, musito down the re ni negale, tolo set using a sentam metadigo, lina double lu apparition. Saipuye uzita nae, siwapi mutem music, CS tolo saipu yama, the metare, senjin senunica, aba dime preparation. Lessa ye dwemma, the niyama, pupin, nepingani, domina, sayaba meshe. Saipu yama, sai demyae, lia line it, downlight demyago, a qua wininya tabiro, sayaba me, eizaro madali, sai deni alum, pel demiro, nini mawe preparation. Sai demyago, niniam, saipu madali, sai demyae, a pimbama, shinide, mu quem yago, que tabu, regum prepare. ไซเดนนี่เผ่าเดนนี่จินอาพิญมิวกวยบินนี่กูแลลွယ်ติกูตุ้ยชิไหนมาဖြစ်ပါတယ်ရှင်မြို့กวยบินများကိုလွယ်ကူစွာတွေးရှိဖို့အတွက်ရေပေါင်းနှုတ်ရာမှာလွယ်ကူစေဖို့အတွက်ရေစဘာပင်ဤရိုင်းလေးခြင်းတို့မှကကွယ်နိုင်ဖို့အတွက်ဆိုလို့ရှင်တာမန်စဘာဆိုက်ပြူရဲ့ပင်ကြားတန်းကြားအကွာဝေးထက်ပို့ပြီးတော့ကြက်ကြဲဆိုက်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးကိုလည်းပညာပေးနိုင်ပါတယ်ရှင် စီပွားဖြစ်မြို့တက်မြို့စီ CS ထုတ်လုပ်စိုက်ပြူရန်အတွက်စီမံကိန်းမှထောက်ခံထားတဲ့ပင်ကြားတန်းကြားအကွာဝေးတွေကတော့စင်တုခကဲ့သို့သောတက်လျင်နဲ့တက်လက်မျိုးတွေအတွက်ဆိုလို့ရှိရင်ဆယ်လက်မှဆယ်လက်မှဖြစ်ရပါမယ်။ပေါ်စန်းရင်လိုမျိုးတက်ကြီးမျိုးတွေအတွက်ကတော့ဆယ်နှစ်လက်မှဆယ်လက်မှဖြစ်ရပါမယ်ရှင်။ စဘာကိုအတန်းလိုက်6တန်းစိုက်ပြီးတိုင်းဂျာလက်တန်တန်ထားခြင်းဟာဆိုရင်အပင်စိုက်ထားခြင်းကာလတစ်လျှောက်လုံးမှာစိုက်ခင်းတဲ့ကိုဝင်ပြီးတော့မြူခွဲတွေကိုရှာဖွေဖို့နဲ့မြူခွဲတွေကိုနှုတ်ဖြစ်ဖို့အတွက်အင်မတန်မှလွယ်ကူစေပါတယ်ရှင်မြူခွဲတွေကိုရှာဖွေလိလာတဲ့အခါမှာဂျာလက်တန်ကနေဝင်ပြီးတော့ဘယ်ဘက်နဲ့ညာဘက်မှာရှိနေတဲ့စိုက်တန်3တန်းစီစုစုပေါင်း 6တန်းကိုစစ်စေးလေးလာခြင်းဟာဆိုလို့ရှိရင်တင့်တော်ရဲ့အတန်ကွာဝေးပဲဖြစ်ပါတယ်တကယ်လို့များ6တန်းထက်ပိုများခဲ့မယ်ဆိုလို့ရှိရင်စစ်စေးနေတဲ့အချိန်ဒီမှာမျိုးကွဲတွေကြံခဲနိုင်ပါတယ်ရှင်မျိုးစေးထုတ်တောင်သူတွေရဲ့စိတ်ထဲမှာမှတ်သားထားဖို့အတွက်အောက်ဖော်ပြပါအချက်တွေကိုလည်းညွှန်ကြားပြသပေးရပါမယ်ရှင် နှစ်ပြိုးပင်များနှုတ်တဲ့အခါနဲ့စိုက်ခင်းတဲ့ကိုတည်ယူနေတဲ့အချိန်မှာအခြားသောမျိုးစဘာများရဲ့ပြိုးပင်နဲ့မမားစေဖို့သတိပြုရပါမယ်ရှင်။၃ရွှေပြောင်းစိုက်ပြိုးပြီးတဲ့နောက်စိုက်ခင်းတဲ့မျိုးနေတဲ့ပြိုးပင်များတွေ့ပါကချက်ချင်းဖယ်ရှားပြရပါမယ်။၄ကောက်ပင်များကျွတ်တဲ့နေရာတွေမှာပြန်ပြီးတော့ကောက်ဖာခဲ့မယ်ဆိုလို့ရှိရင် အပင်ကြီးထွားမှုကွာခြားသွားစေနိုင်တာဖြစ်လို့ရွှေပြောင်းစိုက်ပြူပြီးတဲ့နောက်တပတ်အတွင်းမှာသာလျှင်ပြုလုပ်ရပါမယ်ရှင်။